ားလုံးပဲမင်္ဂလာပါအခုကျွန်တော်တင်ဆက်ပေးတော့မှာကတော့ကျွန်တော်တို့အင်တာနက်အေဂျင့်ပြီးတာရတဲ့လက်ဒဲလေးတစ်ခုကိုတွားတဲ့ခီးစင်လေးတစ်ခုပါဗျအခုဆိုရင်ကျွန်တော်မိုးရသည်ရောက်လာပြီဆိုတော့ကျွန်တော်မိုးစပါးတွေကိုစပီးဆက်ပြုတ်နေကြပြီဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့မှာကျွန်တော်တို့မိုးစပါးတွေစပီးဆက်ပြုတ်ပြီဖြစ်တဲ့ဒေါနတ်တောင်ချီကရွေးလေးတရာကိုကျွန်တော်တွားရောက်လက်ပတ်ဖြစ်ခဲ့ပုံကျွန်တော်တင်ပြပေးတော့မှာဖြစ်ပါတယ်အခုတွားမယ့်နေရာကကျွန်တော်ခရင်ရုပ်ချုပ်နေပြီဖြစ်တဲ့လိုင်ဘုတ်မြင့်နဲ့ဝမ်မီကလာကျွတ်ရပဲဖြစ်ပါတယ်အခုကလာကမိုးရသည်ဆိုရင်ကျွန်တော်ရိုက်သူတို့ကမိုးရတာမျိုးပဲမဟုတ်ပဲねကျွန်တော်နေတာတာမျိုးလည်းဖြစ်နေတော့ဒေါနတ်တောင်တောင်ပေါ်မှာစိန်မြူကိုးတွေဖုံးလာတဲ့အတွက်ကျွန်တော်တောင်ကျောထိုက်ကိုတော့ကောက်ကောက်မမြင်ရဘူးဗျဒီလိုနဲ့ကျွန်တော်တို့ရွာလေးကိုရောက်တော့ကျွန်တော်ခဏနားပြီးတော့မှကျွန်တော်ဒေသခံအမျိုးသမီးတဦးရဲ့အကူအညီနဲ့ပဲကျွန်တော်ရွာအနီးကလေခွင်းထဲမှာရှိတဲ့လက်တဲလေးတစ်လုံးကိုကျွန်တော်တို့တားရောက်လေပါခွင့်ရခဲ့ပါတယ်။ကျွန်တော်ဒီတဲလေးကိုကြောက်ဖို့ဆိုရင်ကြွားနေကျွန်တော်မိနစ်20လောက်လမ်းလျှောက်သွားရပါတယ်ဗျ။လက်တဲကိုသွားတဲ့လမ်းတစ်လျှောက်မှာဆိုရင်တော့ကျွန်တော်တို့ဒေါနတ်တောင်ကျောကနေစီးဆင်းလာတဲ့တောင်ကျရေတွေဟာကျွန်တော်မြင်ခွင်းတစ်လျှောက်မှာနေရအနှံ့ကိုကျွန်တော်ပြန့်ကျဲစီးဆင်းနေပြီးတော့တောင်ကျရေတန်တွေဆိုလည်းကျွန်တော်ဟိုတတီကျောကြားနေရပါတယ်။ဒီလိုနဲ့ကျွန်တော်မိနစ်20လောက်တန်းလျှောက်လာရင်စိမ့်ဆူအေးချတဲ့ဒေါနတောင်ထဲနောက်ပြင်ကျွန်တော်တဲလေးတစ်လုံးလမ်းမြင်လိုက်ရပါတယ်ဗျအဲ့ဒီတဲလေးရဆိုရင်ကျွန်တော်ပေ20ပတ်လေလောက်ရှိတဲ့တစ်တီဝါးတွေနဲ့ချင်းနယ်ရှိတိဆောက်ထားတာဖြစ်ပြီးတော့ကျွန်တော်လက်ထဲပေါ်ရောက်တဲ့ချိန်မှာကျွန်တော်ခဏအနားယူလိုက်တယ်ဗျဒီလိုနားတဲ့အချိန်မှာကျွန်တော်လေကတိပုံစိုက်ပြထားတဲ့လက်ကွင်းပြင်ကနေလင်းနုအေးအေးလေးတက်ခိုက်တော့ကျွန်တော်ခံစားလိုက်ရပါတယ်။ဒါပေမဲ့ဒီလက်တဲကလေးရဲ့အိမ်ပြင်းလာမှာတော့ကျွန်တော်တောင်ကျချောင်းကြီးကလေးကတော့တတင်းတွင်စီးစင်းနေတော့ကျွန်တော်အတိုင်းသာကြာနေရပါတယ်။ဒေသခံရသားတွေကတော့ကျွန်တော်ပြုတ်ပြင်းနေစူပောင်းနှုတ်နေရင်အလုတ်ရှုပ်နေကြတယ်ဗျ။ဒါလည်းကျွန်တော်မှတ်တမ်းတောင်းရောက်တင်ပေးခဲ့ပါသေးတယ်။ကျွန်ညနေပိုင်းရောက်လာတော့ဒီလက်တဲပိုင်ရှင်မိသားစုကကျွန်တော်တို့ညနေစာတခင်းအကန်ကျွေးမွေးတယ်ဘလလင်အရတ်အမီတတိသားပါဟုတ်ဒီသားပါဒီမော်ခီတာထော်ရမေးတော့ဒီဘောကပေါ်မော်လို့ပြီးတော့သူတို့မိသားစုနဲ့ကျွန်တော်စကားဆက်မီပြောဆိုနေနေပဲကျွန်တော်ပေါင်းချင်တစ်ခုလုံးမှာချောင်းရည်စည်းစံကလွှဲပြီးတော့မှအမော်တို့တွေဖုံးလွှမ်းသွားပြီးတော့တိုက်ဆိုင်သွားတာကြောင့်ကျွန်တော်တို့အကုန်လုံးပဲအိတ်တန်းဝင်လိုက်ကြပါတော့ဒီလိုနဲ့နောက်နှစ်မိနစ်ရောက်လာတော့လင်းချက်ပကြီးတွန်းတန်ကြပဲနန်းနဲ့မိုးတော့အလေးရောက်တော့မယ်ဆိုတော့တိလိုက်တာနဲ့တကယ်နဲ့လက်ပိုင်ရှင်ကြီးရဲ့ဇနီးတဲ့ကြီးကတော့အိမ်ရထပြီးတော့မှချက်ပြုတ်ရီတောင်းကိုဆက်ပြီးလှုပ်ဆောင်ဖို့ကျွန်တော်မိဖို့မှာမိစမွေးလိုက်တယ်ဗျဒါပေမဲ့ကျွန်တော်ပတ်ဝန်းကျင်တစ်ခုလုံးကိုတော့ကောက်ကောက်မမြင်ရသေးဘူးဗျအဲ့ချိန်မှာကျွန်တော်ဒီရဲထူကြပြီးချစ်စရာကောင်းတဲ့ဒလေးကကျွန်တော်လဲဆိုင်ပြီးဆိုရင်စုပေါင်းစိုက်ပြကြတဲ့ဘုံဒလေးပဲဖြစ်ပါတယ်ဥပမာကျော်တဲ့ကလက်ပိုင်ရှင်တဦးကလဲဆိုင်တော့မယ်ဆိုရင်ကျွန်တော်ကြံတဲ့ရော်သားတွေကကျွန်တော်အဖို့အခတ်တွေဖေးကြမလို့ပဲနဲ့ဒါတယောက်တစ်လက်ဝိုင်းကူစိုက်ကြတဲ့အင်မတန်မှချစ်စရာကောင်းတဲ့ဒလေးပဲဖြစ်ပါတယ်ဒီလိုနဲ့နေ့လယ်7နာရီရောက်တော့ကျွန်တော်လက်ဆိုင်ကြီးကိုရလိုက်ပြီးတော့မှကျွန်တော်လက်လာဆိုင်ကူပေးတဲ့သူတွေကိုလက်သမားကြီးကသူပြင်ဆင်ချက်ပြုတ်ထားတဲ့ဒီတဘာဝရိုးရအစားစာတွေနဲ့တက်ခင်းကျိုးမေးမေးနဲ့ကျော်အထူးတူပဲဝင်စားလိုက်တယ်ဗျဒီလိုနဲ့ကျွန်တော်စားတော့ပြီလို့အနာယူဖို့လုပ်တော့ကျွန်တော်လက်တဲမဟုတ်တဲ့ကျွန်တော်နီးစက်တဲ့အပင်ရိပ်အောက်တွေမှာကျွန်တော်တရေတမောသွားပြီးတော့အနာယူကြတယ်ဗျဒီလိုနဲ့ညနေပိုင်းရောက်တော့ကြံရှိနေသေးတဲ့ကျွန်တော်စိုက်ပျိုးမြေခဲတွေတက်ဆက်ပြီးတော့မှသွားစိုက်ပျိုးကြပါတယ်ကျွန်တော်တရက်တာစုပေါင်းစိုက်ပျိုးမှုအလုပ်တွေပြီးတဲ့ဆိုရင်ပဲရွာသားတွေကတော့လက်တဲကိုစွန့်ခွာပြီးတော့မှ
ကျွာတွေကို ရှူရှူ ပြန်သွားကြပါတော့တယ် ဟုတ်ကဲ့ပါ နောက်ပိုင်းမှာလည်း ဒီလိုချစ်စရာကောင်းတဲ့ ကင်ရိုးရဓလိတွေဖြင့် အခြားစိတ်ဝင်စားစရာကောင်းတဲ့ ကဏ္ဍတွေကိုပါ တိဆက်ပေးသွားမှာဖြစ်တဲ့အတွက် ကျွန်တော်တို့ရဲ့ channel လေးကို တာရောက်အပ်ပေးသွားဖို့လည်း တောင်းဆိုပါတယ်။ အခုလိုကြည့်ရှုအပ်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။